ဟုတ်တယ်ပထမချစ်ဘူးကဲသမီး2012မှာထွက်တော့ဘတ်စကာစီအောင်မယ်2014ပြီးတော့2014မှာချစ်ဘူးကဲသမီး VCD ထွက်တော့ဘိုအနေနဲ့ဗာပြောလူတီဝါရယ်ပေါ့နော်လူတီဝါရယ်ချိန်ကြမှာဒါကားငှားစီတာဆိုတော့ဘဝမှာငါဆိုတော့ဖြစ်ချင်တယ်ငါအောင်မြင်ချင်တယ်ဆိုတာပဲရှိတယ်ငါဆိုတော့ဖြစ်ရင်တော့ငါကားစီးမယ်တော့ဆိုတော့ဖြစ်တော့ငါအိမ်ကြီးဆောက်မယ်ဆိုရယ်ရွယ်ချက်သိမ့်မရှိဘူးတော့ကားသေးလေးလဲစီးတာတော့ဘောင်းနဲ့အများကြီးတော့မရှိပါဘူး6-9စီးလောက်ပါငါစီးရီးစီးတယ်နော်ငါ BMW လဲကြိုက်တယ်ငါစီးရီးရောက်ကိုကြိုက်တယ်Mandalay ya di National Mandalay National Mandalay YCKK di Kase Center ni ba khun kwe le ko bo la yauk pyo tet yauk je pyo tchin so no yauk pyo ba ya Mandalay ya ko myo lo law chin ni ya dutiya myo ba no ko ye Yangon pyo wa yin dutiya myo wa Mandalay myo khana khana le yauk ba Mandalay ma ba myo fan ni yo a ti mai swe ya yan mya ya le a so Mandalay ya sait chan da ne tang ngai chin ni hilan khong sat pyo wa mhot de lai sa Mandalay ya mhot de sa le ka โอเคป่ะเดี๋ยวอ่ะซ่าต่อเยี่ยมไปเนาะอธิกะเลยนะเว้ยเนาะก็ไม่ปะทะไปเนาะโอเคญาติมาเลยအရင်ရောမပါဘူးကွာဟိုကားနဲ့ပတ်သက်ပြီးတော့ကားကြီးပါတတာမြင်လို့ရှိရင်တော့သဘောကျအောင်ပေါ့နော်ဟိုမြမဲအဲ့လိုဟိုခိုင်းနေလဲပြိုင်ကားရောကြိုက်တယ်မဲ့ဟိုအတန်နည်းနည်းနားကြီးရောမကြိုက်ဘူးအပြိုင်ကားကိုလှလေးကြိုက်တယ်နော်အဲ့လိုအဲဒီတခြားကားကြီးဆိုလဲကြိုက်ပါရောကိုကြိုက်ကြရောမရှိသေးလို့ BMW လောက်လက်ဆက်လို့ကြိုက်တယ်လက်ဆောင်ပေးမဲ့ပုံစံကြောင့် brand color လေးမှာရှီယောင်လေးလေးပါတယ်ဘယ်ကဘယ်ကဘယ်လိုထားကြခဲ့အာဘိုးကတော့ကားလေးကြီးကားရောမရှိနိုင်ပါဘူးအဲ့မဲ့ရှိတဲ့ကားကကလူကကိုကြိုက်တယ်အာခြားကားတွေနည်းနည်းနုပဲလို့ခံစားရတယ်ဘိုးတိုတာ rush စီးနေရအောင်ဒါပေမဲ့အရင်ကတော့တိုတာ rush ကနည်းနည်းပျော့လို့ခံစားရတယ်ဒါပေမဲ့အာတော့ဘာလဲဆိုတော့ဟိုဟိုဓာတ်စီကုန်တာတော့အရင်တက်တာအရင်အဆင်ပြေအဲ့ဒါကတော့တော်တော်ကောင်းတယ်အော်မဲကလူကတော့ကိုကြိုက်တယ်ဟုတ်တော့တိုက်လဲပါဖြစ်အခြေခွေလေးရပါမယ်နော်ဟိုမဲရလို့နည်းနည်းကောင်းမောင်းကျဲတယ်အဲကလူကခဏခဏတိုက်လဲကလူကအများကြီးရမ်းမဖြစ်ဘူးအာသူများသာနည်းနည်းဖြစ်သွားကလူကနည်းနည်းဘန်ပါလောက်ပဲထိရလို့တခြားအရှိတုံးကကားလေးစီးသေးတယ်ကားသေးတွေပေါ့နော်ကိုရီးယားကားတွေတိတ်မကြိုက်ဘူးတို့ကြောင့်ကောင်းမောင်းကျန်မိတ်ကလေးဆိုမဲ့လဲလို့နည်းနည်းကားမောင်းတော့ကြမ်းတော့ဦးနဲ့မောင်းတော့စိတ်တိတ်မရှိဘူးတော့ဒါပေမဲ့ဟောအုန်းတော့ပိုင်းတော့ကားမောင်းနည်းနည်းကျွမ်းလာတော့ဒီကားမောင်းမကြမ်းတော့မမေရပါဘူးဟုတ်ကဲ့ပါကျေးဇူးပါတယ်အဲ့တော့စုလေးချင်းပြောပါဗျာအဲလိုက်စင်မရှိတော့ကအရင်ကြီးရသည်လားလိုက်စင်မရှိတော့တစ်ခေါက်အဲ့တော့ဘိုးကကားငှားစီးရလိုက်စင်ရလည်းမရှိဘူးအဲ့တော့ဘိုးရဖိုးလာမဒီစီရထင်တယ်ရဖိုးထင်တယ်အဲအဲ့နဲ့ thank you ပါအဲ့ဒီမှာနောက်ကကဘူကိုလာတိုက်တာလေသူ့မသူလာတိုက်တဲ့ဟာကိုဘူကအရာကတော့ကြောက်သွားတယ်ကျွန်တော်ပြောပြသလိုငါ license မရှိတော့ငါ့ကိုပဲပေါ့နော်ဟောငါပြစ်ဖြစ်မှဆိုကြောက်ပြီးတော့ကိုယ့်ကိုကိုယ်ကလည်းအတိုက်ခံသေးတယ်ကိုယ်ကလည်းထွက်ပြေးသွားအဲ့လိုမျိုးအရာလေးလေးဆိုတော့အပြာရောင်လေးပါစင်ပေါ်ချော့ပါအမတ်ကြီးကလည်းဆောင်ပေးပေးပြစေကိုယ်လည်းကြိုက်ခံသေးတယ်ကိုယ်လည်းထွက်ပြေးရအောင်လို့ကြောက်ပြီးတော့လေအဲ့တော့တစ်ခါနောက်တစ်ခါကကြတော့အဲ့လိုမျိုးပဲကိုယ်ပဲအတိုက်ခံအမြဲတိုက်ခံတော့ကြာတော့โอ้ไลเซนส์ไม่ใช่หรอกเนี่ยဖြည့်ရှင်းอ่ะခတ်တယ်ไลเซนส์တော့လောက်อ่ะไอ้จ้ะมาတခုဆိုလို့ချင်း insurance มาထားอ่ะไลเซนส์มาရှိတော့အခုတိုက်လို့ချင်းတော့သူတို့ရှင်းတော့ကားသေးလေးလည်းစီးတာတော့ဘောင်းเนี่ยအများကြီးတော့မရှိပါဘူး6-9စီးလောက်ပါရှိသေးလားအပြာလေးလို့ရှိသေးတယ်ဒါတော်တော်လေးတော့ဆုံးနေပါဘူးဟာโอเคတော်တော်လေးတော့ကားအနိုင်လေးပဲစီးရအောင်ဘိုးတို့ကတော့ကားဈေးမြင့်နေတာတော့ဘယ်စီးနိုင်မလဲဆိုတော့တွေကဟိုတစ်ထည့်ရောမဟုတ်တာเดี๋ยวต้องเอาไปแล้วเบงก้าမျိုးကိုตบจักပြီးတော့ซีจิเลยซีจิเลยดิดิโกยโหชาโหโหမျိုးจักมาซีรีซีจินะ BMW ก็จ่ายดิมาซีรีก็จ่ายดิครูเปาะเลยบดุดิซีดาอ้าจ่าอะหล่อมอูตรุจี้อ่ะไอ้ก้าดิจี้อ่ะไอ้ก้าโลโก้โวายเลยตบจักเลยมาซีรีโวายเลยตบจักบริซีโลတော့မဟုတ်อ่ะအဲ့လိုပဲตบจักတာဒါတိုင်းပဲဟုတ်တကယ်လို့အဲ့လိုโอ้เหมือนเลเซอรี่ซันเนาะเลเซอรี่ဆိုတော့เลเซอรี่ကားတွေကမိုက်တာပေါ့အဲ့ဒါဟုတ်ဒါပေမဲ့သူတော့ဝယ်လို့ရှိချင်းအဲ့မှာပြင်းရခတ်တယ်ဆိုပြီးတော့တောင်းတောင်းမွဲခိုင်းကြတော့အဲ့နဲ့မွဲပြစ်တာပြင်းနေကြစဉ်းစားဈေးတကကြီးပါတယ်လို့အဲ့ဒါတွေကအထေးပါမဟုတ်တာလို့ပြောပဲဆိုရတော့ကျွန်တော်တို့ဒီဝါရောအိမ်မဆောင်တော့ဝယ်တယ်အမ်ဝါရောပါဘာလို့အိမ်ကိုပဲပို့ကြိုက်တယ်အိမ်နေဝယ်ရတာလို့တခြားဟာကြီးလောက်တာပို့ကြိုက်တယ်ကားကြတော့ပို့ဖို့အတွက်ကဘာမလဲအရင်လိုအပ်တဲ့အဲ့မှာမပါဘူးကားတစ်စီးလောက်ရှင်ရပါပြီစီးတဲ့မိန်းကလေးလည်းဖြစ်လို့ပါယောက်ျားလေးတွေကတော့ကား crazy များတာ哦သူတို့ကြည့်လို့ရှင်တော့သူတို့ကားအမိုက်စားတွေရှိတယ်သူတို့ကား bonus ရှိတယ်သူတို့ကြည့်ရသဘောကျဖို့ကောင်းမှာဘိုးကတော့အိမ်ကိုပို့ကြိုက်တယ်
စ်ကားပေါ့ဘတ်စ်ကားစီရပေါ့ပါရမီကားတွေဘတ်စ်ကားစီရအများကြီးတဲ့ကားတွေရတော့ကိုကားရတော့မဟုတ်ဘာလို့ဘတ်ကစီရဲ့အချိန်မှာတနေ့ကကိုပိုင်ကစီးကျင်တဲ့စိတ်ပေါ့ခဏအဲ့လိုမဖြစ်ဘူးတော့မဖြစ်ဘူးထူးတဲ့အရင်ကြီးอ่ะဟိုဆိုတော့ဘဝမှာငါဆိုတော့ဖြစ်ကျင်တယ်ငါအောင်မြင်ကျင်တယ်ဆိုတော့ပဲရှိတယ်ငါဆိုတော့ဖြစ်ရင်တော့ငါကားစီးမယ်တော့ဆိုတော့ဖြစ်တော့ငါအိမ်ကြီးဆောက်မယ်ဆိုတော့ရွယ်ချက်သိမ့်မရှိဘူးတင်ကြတော့ငါတစ်ချင်းနေပောက်ချင်တယ်ငါတစ်ချင်းကိုပရိသတ်တွေအသိစေချင်တယ်ငါတစ်ချင်းဆိုချင်တယ် FC လေးမရှိဘူးအဲ့လိုမျိုးအာဆိုတော့လုပ်ပြီးတော့ချမ်းတောင်လုပ်မယ်လို့မတွေးဘူးစင်ရဲပြီးဖို့ဆိုတော့ပဲဖြစ်ချက်ပါ ပထမချူပူကဲသမား2012မှာထွက်တော့ဘတ်စကားစီယုံမယ်2014ပြီးတော့2014မှာချူပူကဲသမား VCD ထွက်တော့ဟိုပို့ပို့အနေနဲ့ဘာပြောလူတိဝါရယ်ပေါ့နော်လူတိဝါရယ်ချိန်ကြမှာဒါကားငှားစီရအဲပထမတော့ဘို့တို့လိုင်းကားစီလုံးမယ်အဲ့တော့အစိုးရဆိုမဲ့လိုင်းကားစီရပါပဲလူလိုပဲပေါ့ဘုလို့မသိကြဘူးခက်ခက်ထွက်ကြကြည့်တော့မသိဘူးမသိဘူးမသိဘူးတိတ်မသိကြဘူးဒါပေမဲ့အဲ့တုန်းကအရင်လိုပါပဲတို့ first lap တော့ကတော့အာ city map တွေမှာတော့ပေါက်နေပြီပေါ့နော်နောက်ပိုင်းပေါ်တော့ဘူဘူ fan ဘူဘူကနေလုတ်ပေးတဲ့ဒီ share fan ပေါ့နော် share fan ပွဲတွေမှာတော့ဆိုတော့လူကနည်းနည်းတည်နေပြီအာနောက်ပိုင်းညတော့တက်စီငါးစီဟုတ်ကဲ့ပါကျွန်တော်နောက်ကြောက်ကားစီဘူဘူအာ national mandalay ytkk ကားစီစင်တာအများကြီးအောင်မြင်ပါလေကားတွေအများကြီးရောက်ပါပါလေအာကျွန်တော်ကကျွန်တော်ကဟာကားဝင်ကောင်းမှစဉ်းစားနေရအာကောင်းဝင်လို့ဆိုရင်ဒီ mandalay ကဖုန်းနံပါတ်ရေရတော့မပြပါနဲ့လို့ဒုသမားလည်းအောင်မြင်ပါသေးရှင့်။ဒါတွေကကြည့်ပြလိုက်လား။မင်းမနေ့တွေကကြည့်ပြလိုက်ပိုပိုကမနေ့ကစောင်းချက်လာလို့တောင်းလာကြည့်ပြလိုက်။ဒါဆိုရဲစက်ကတော့ပြောပါမှာနော်။ခါတော့ပို့ပါမယ်။911ဘောဘောပြင်ပြလိုက်ပါပြင်ပြလိုက်ပါ။ဟာကားအကြည့်ရပြရတယ်။ဖုန်းနံပါတ်ကိုချပြောပါဘီ။ဒီစားတကယ်ပြောပြီနော်။ကားရတော့ကြိုက်ပါလေ။အဲ့နည်းဟိုစလုံးတိုက်ကိုပို့ကြိုက်တယ်ဟွာအကြီးကြတော့ခွန်ကွာလူကတေးသေးလေးဖြစ်နေမှာပေါ့။ယောက်ျားလေးကြတော့ကောင်းတယ်နော်။မိန်းကလေးကြတော့တစ်အကြီးဖြစ်နေ။တစ်မောင်မေမေသူကြီး။တုံညာ။အဲမောင်မေမေလည်းရှင်းလိုက်တယ်။အဲဟုတ်တယ်။အဲဒရိုင်ဘာကောင်းတော့ပေါ့။အဲ့မှာလည်းဒရိုင်ဘာရှိပါရဲ့ပေါ့။ဟိုတရားမမောင်းနိုင်ဘူးလေ။အလို့ရှိတော့ကြတော့ဖုန်းဝင်လာတာဖြစ်တယ်။ဖုန်းမဆက်ရအောင်နော်။ဟာဒရိုင်ဘာပဲမောင်းမေ။ဟုတ်ရင်ဟိုကပို့ကဖုန်းတရန်သုံးတော့လေ။ဖုန်းသုံးနေအလို့လို့တော့ကားလည်းမောင်းသွားခင်ရမ်းပင်ပန်းလို့။ကဲတော့ကိုပြင်းနာပါ Okay, okay. Hello, message. When I phone number you call me, you are here to win. Oh, chứ tụi tao tụi về bò. Tụi tao về bây giờ cô mau về bò. Cô thấy là cô tụi về bây giờ mà, về bây giờ. Cô đã ngồi nè, tụi tao tụi về bây giờ kìa. Cô. Tụi tao đây. Tụi tao. Phone number.